हेलो हेलो। है चाय है ना। जा रहे हैं। फ्री ऑफ टाइम है ना, दिमाग भी कर दो, मत याओ ना इन्हें याओ बी ए नहीं याओ कौनो क्यों भी याओ था क्यों ने हाय आलम मिलावा हेलो मिंगावा। सपने यहाँ पर शीरे हैं। मम्मी मिंगावा लावा खाना साउंड चाहिए आओ मैं थे ना। आहो क्या माँ अगु पार्टिसिप आंगा नहीं दिए हैं। सपने यहाँ पर ओके शीरे हैं। नाइलो जाए हाँ नॉली रो सुनो मैं ठीक मार जाओ। ओके समझे म्यू खाना खा रहा है ना। सटे आपसी भी ऐसा घूमने से तमने ला ठसा लाए मैं हाँ अकू लीजा लिया भी पियर्शन हाइड है तो इस रो जनरल सुंगा अच्छा यहाँ लिमिट्स लिमिट ने लोग आस पे रह जाओ जनरल साला इडम है ओके आ सुनो शे आलो में तो यार वन दवाई ना शे आरो यंगों में शे वाशे यार वन दवाई माँ
ဟုတ်ကြာဒီနေ့ကျွန်တော်ကတော့ကျွန်တော်နာမည်ကတော့ဟောကျော်ကျူတူခေါ်ပါတယ်။ကျွန်တော်ကတော့ဒီနေ့ဒီ talk show လေးမှာပေါ့နော်။facilitate လုပ်ပြီးမှာဖြစ်ပါတယ်ပေါ့နော်။ဟုတ်ပထမအဦးဆုံးမိကွန်းနေနဲ့ပေါ့နော်။အမအောင်ပေးချင်တာကအမကဒီပေါ့နော်ဒီအမရဲ့ career ဖြစ်တဲ့ပေါ့နော် lifestyle blogger ပေါ့နော်။ဘယ်လိုမျိုးဒီဘယ်လိုမျိုးရွေးချယ်ဖြစ်ခဲ့လဲပေါ့နော်။ရွေးချယ်ဖြစ်တဲ့အခါမှာဆိုလို့ရှိရင်လည်းဘယ်လိုမျိုး challenges တွေနဲ့ရင်ဆိုင်ခဲ့ရလဲဆိုတာလေးကိုချက်လောက်ပြပြပါဦးမှာ။โอเคมิเชลนี่เนี่ยที่ lifestyle blogger มาဖြစ်လာခင်มิเชลအကြောင်းနည်းနည်းလေးပြပြမယ်ပေါ့เนาะมิเชลကအရင်တုန်းကဒီ trading company တခုမှာ company ဝန်ထမ်းတယောက်ပါပဲ company ဝန်ထမ်းဆိုပေမဲ့လည်းဒီကအလုပ်ချိန်က flexible ဖြစ်တယ်ပြီးတော့လစာလည်းအတော်အသင့်ရတယ်ပေါ့เนาะနောက်တစ်ခုကကျတော့ဒီမြန်မာ women soft japan center ဆိုရဲဒီကိုလုံမျိုးသမီးကိုလုံပညာသင်တန်းမှာมิเชลက co-founder အနေနဲ့ရှိခဲ့တယ်အခုလည်းဒီမြန်မာမျိုးသမီးကိုလုံပညာသင်တန်းဆိုတာလည်းရှိနေ။အဲ့မှာကျွန်တော်တို့ကဒီအမျိုးသမီးတွေကိုဒီလိုကိုလုံပညာနဲ့ပတ်သက်ပြီးတော့သင်ပေးတယ်။ဥပဒေရေးရနဲ့ပတ်သက်ပြီးတော့သင်ပေးတယ်။နောက်တစ်ခုကကျတော့ဘယ်လိုလဲသူတို့ရဲ့ခန္ဓာကိုယ်နဲ့ပတ်သက်တဲ့ဒီလို sexuality ပေါ့နော်။အခုသင်တဲ့နေ sex education ကိုမှအမျိုးသမီးတွေအတွက်ဒီတန့်ဆွဲထုတ်ထားတဲ့ဒီ sex education ကိုသင်ပေးရဲအဲ့ဒါတွေကိုအကြီးကသင်ပေးရဲဒါပေမဲ့အခုဒီ lifetime blogger ကိုဘာကြောင့်မရှယ်ကရွေးချယ်ပြလဲဆိုတော့ဒီကိုတိရဲ့အကြောင်းအရာတွေကိုဟိုချားတယောက်ကနေပြီးတော့မရှယ်ပြောပြစေချင်တယ်ဥပမာအမျိုးသမီးတယောက်ကိုဘယ်လိုပြောမလဲဒီလို get calling လောက်တာမကောင်းဘူးဆိုတာတော့အမျိုးသမီးကိုယ့်ရဲ့ခန္ဓာကိုယ်ကြီးကိုယ့်ရဲ့ဖြစ်တည်မှုကြီးကိုဘယ်လိုဖြစ်နေလဲဆိုတော့ကိစ္စရက်တွေကိုဟိုရှက်စရာမလိုဘူးဒါ confidence ရှိဖို့ပဲလိုတယ်ဆိုတော့အကြောင်းအရာတွေကိုတယောက်ယောက်ကိုပြောစေချင်တယ်အဲ့ဒီမှာအဲ့လိုမျိုးပြောပြပေးမဲ့သူကမရှိတဲ့အတွက်နောက်ပိုင်းမိရှဲဘယ်လိုပြောမလဲကိုယ်တိုင်မဲ့လှုပ်ဖြစ်သွားတာပေါ့နော်လှုပ်ဖြစ်သွားတာဟိုမှဟိုဒီကြားထဲမှာဘယ်လို challenge ရှင်နဲ့ရင်ဆိုင်ရလဲဆိုတော့လို့တခြား celebrity ကိုမိရှဲပြောကြည့်ပြီးရကတငယ်ချင်းတွေလည်းအများကြီးရှိတယ်ငါ့အိုးဒီလိုအကြောင်းအရာလေးပြောပြပေးပါနေဘယ်လိုဆိုပြောပြတင်နေပေါ့နော်အဲ့လိုမျိုးပြောပြပြီးလဲပြီးတော့ဒီလိုမျိုးမိရှဲရဲ့အကောင့်လေးရလဲဒီလို production ရရှိပြီးသားရှိပြီးသားဟိုမှသူတို့ရိုက်ပေးမယ်ပြောပေးအောင်မယ်ပြောပေးအောင်မယ်လို့ပြောတဲ့ဟာအမသူတို့ကအဲ့လိုပြောပေးမဲ့ကိစ္စရက်တည်းကိုသူတို့ကမပြောကြအောင်အဲ့ဒါနဲ့မချစ်မြဲဖြစ်မိပြီးတော့နော်ကိုဘရိုင်းကြီးမှငါပြောမှရတော့မယ်ဆိုပြီးတော့ပြောရင်းနဲ့မှပဲဒီ lifestyle blogger ကိုဟိုဒီတန်းကြောင်းကိုရှောက်မိသွားတာပေါ့နော်ဒါပေမဲ့ဒီလိုရှောက်မိတယ်ဆိုတာကလည်းမရှဲနေတဲ့ဒီ career တစ်ခုလုံးကိုပြည့်ကျုံလိုက်ပြီးတော့ပါမျိုးမဟုတ်ပဲねမိရှဲမှာဒီ trading အလုပ်ကိုလည်းအချိန်ပိုင်းနေနဲ့လုပ်နေသေးတယ်ဒီအားတဲ့အချိန်ကြမှာဒီ lifetime blogger ဆိုရဲဟာကိုဝါသနာပါတဲ့အကြောင်းလေးကိုပြောပြစေချင်တဲ့အကြောင်းအရာလေးကိုပြောပြဖက်သွားတာပါဟုတ်ဟုတ်ကဲ့ခင်ဗျအဲ့ဆိုလို့ရှိရင်တော့အမကဒီဟိုတွားတဲ့အခါမှာ career ကိုလုံးဝချင်းချင်းလုပ်သွားတာမဟုတ်ပဲねဟာပြိုင်သူတွားပြီးသွားမှကိုပါတဖြည်းဖြည်းနဲ့မှပြောင်းသွားတဲ့ပုံစံမျိုးလေးပေါ့အဲ့လိုပြောလို့ရရပါတော့ဒါပေမဲ့မရှဲအနေနဲ့ကဒီ lifetime blogger ဆိုတဲ့ဟာကိုလုံးဝခုံလိုက်လို့မရဘူး။ဘာဖြစ်လို့လဲဆိုတော့လူတိုင်းထင်တာကကြတော့ဒီ blogger ဆိုလို့ရှိရင်ပတ်စံရတယ်လို့ထင်ကြတယ်။အမှန်တကယ်ကဒါကပတ်စံရတယ်ဆိုတာပထမနှစ်နှစ်အတွင်းမရှဲစုမရခင်အထီကဘယ်လိုပြောမလဲ။ဟိုသူတွေကကွာအလုပ်အပ်တယ်ဆိုပေမဲ့လည်းနည်းနည်းပဲဒီဟာဒီကိုယ့်ရဲ့ခရီးစဉ်ကိုယ့်ရဲ့ရိုက်ကွေးစဉ်ကိုကာမိယုံအောင်မရှိဘူး။ဒါမှဂျားတွေကနေမှမရှဲကကိုလာကနဲ့ကိုကပြန်ပြီးတော့ဟိုဖာတင်းနဲ့မှဒီဟောဖြည်းဖြည်းချင်းရှေ့ဆက်သွားနိုင်တာဒီကိန်းဟိုပုံပြီးတော့ဒါသွားလိုက်လို့ရှိရင်တော့အခုချိန်တော့ဆိုရင်တော့မရှဲတော်တော်ဒုက္ခရောက်နေတော့ပြီအဲ့တော့ဟိုအကြံပေးချင်တာကတော့ဒီလိုမျိုးလို့ဟို blogger တယောက်ဖြစ်ချင်နေဆိုလို့ရှိရင်တော့လုံးဝဟို career ပြောင်းပြီးတော့လှုပ်လိုက်မယ်ဆိုလို့ရှိရင်တော့အနောက်ခံစုထားတဲ့ပတ်စံရှိရင်ရှိမရှိဘူးဆိုလို့ရှိရင်တော့မလုပ်ရဘူးပေါ့ပြီးတော့ဒီ blogger အလုပ်ဆိုရလဲအချိန်ပြည့်လောက်ရတာမဟုတ်ဘူးဘယ်လိုမှတဲ့ grade share ကိုသွားမယ်ဆိုလို့ရှိရင်ဥပမာ3ရက်4ရက်လောက်ခရီးသွားပြီးလို့ရှိရင်2ရက်လောက် edit လုပ်အဲ့လိုမျိုးဖြစ်နေတဲ့အတွက်အကယ်၍သာကိုကဒီကိုရဲ့ဒီ permanent job ရှိရယ်ဆိုလို့ရှိရင်အဲ့ job ကိုမှမဟိုဘယ်လိုမလဲညှိပေါ့နော်ညှိပြီးတော့မှသွားတာမျိုးကိုပို့လို့စီချင်တယ်ဒီတိုင်းပြီးတော့ခုံကူလိုက်တယ်ဆိုရင်တော့ဒုက္ခရောက်သွားနိုင်တယ်ဟုတ်ဟုတ်အဲ့တော့ဒီအမကဒီမဖြစ်ခင်မှာဖြတ်တန်းခဲ့ရတဲ့ challenges တွေလည်းရှိရပါတော့အခုဆိုလို့ရှိရင်အမက MI 2018မှာဆူရခဲ့တယ်ဒါပြင်အခုဆိုလို့ရှိရင်မနော်လူများတဲ့ blogger ဖြစ်လာခဲ့ပြီပေါ့နော်အဲ့လိုဒီ blogger လို့ဘယ်လို famous ဖြစ်တဲ့အခါမှာရောဒီလိုကြော်ကြားနေမှုတဲ့အခါမှာကောအမအနေနဲ့ဒီမျိုး challenges တွေထပ်ရှိအောင်မှာဟုတ်မရှဲအနေနဲ့ဒီ blogger မဖြစ်ခင်အဆိုလို့ရှိရင်ဘာအဓိကလို့လဲဆိုတော့ပတ်စံအဓိကလို့လဲဘာပတ်စံလို့လဲဆိုတော့ရိုက်ခွေးလုပ်ပြီဆိုလို့ရှိရင်ဥပမာ
ตักตัวยังงอตักตัวสาจีไอโซลูชั่นเชียร์ไอ้กูเกินดาวน์เนี่ยดาวน์เนี่ยขาจังตัวประสานดาวน์เนี่ยเจ้ามาต้องเดินเอาดาวน์เนี่ยจ้าอารมณ์มีประสานโอ้ความเชื่อเชื่อแบบไม่ไปไหนไปบ่เลยมีชีวิตแล้วที่เชียร์กูรันก็ไล่ย้ายไปอ๋อปลุกมาโกไปโกแกมาในใจดาวน์หมดเป็นไอ้ที่แกมาแม่ไปไอ้ที่ได้ไปละพี่เด็กตรงเชียร์นี่กงจ้าเสียชีวิตไอ้กงจ้าเสียดิวยิ่งพาร์ทีมีอารมณ์เชียร์ที่ปากกันนี่บ่อารมณ์มาทับเป็นอะไรวะเนาะไ
င်ဒီလိုစားစားတော့အပိုင်းကိုမချလုံးဝမကြွမ်းကျင်ဘူးဘာလို့မကြွမ်းကျင်လဲဆိုတော့စားလိုက်စားလိုက်တာပဲတည်တယ်ဟိုကောင်းလားဆိုတော့ဟိုအရင်အရသာမစိုးနေတော့စားလို့ရတယ်ဒီမှာဟိုဘယ်ဟာဘလို့ကောင်းနေဆိုတာမျိုးခွဲကြပြီးရောရှိမပြောပြတတ်ဘူးအဲ့အလိုအမျိုးကြောင့်လို့ရှိရင်လာပြီးတော့ပြောရတယ်ကျွန်မအစားတော့လေးစားပေးပါဦးလို့ပြီးလို့ရှိရင်နောက် technical ဘက်ကို tech ပစ္စည်းတွေတင်မလားအဲဒီ net jack ကဘယ်လိုကောင်းတာလို့ဆိုလို့ရှိရင်ပြည့်ကိုမကြွမ်းကျင်တဲ့အပိုင်းဖြစ်တဲ့အတွက်ပြောပြဖို့ခက်တယ်ဒါပေမဲ့ပတ်စံယူပြီးတော့ပြောလိုက်လို့ရတယ်ပြောလိုက်ရင်ပတ်စံရထားတဲ့အတွက်တော့အနည်းဆုံးတော့ကောင်းတဲ့ဘက်ကိုအလေးတာပြီးတော့ပြောရမှာဒါပေမဲ့အဲ့လိုအလေးတာပြီးပြောလိုက်တယ်ဆိုလို့ရှိရင်အဲကို့ပေါ်ဘယ်လိုမလဲကိုကိုအားပေးနေတဲ့မိတ်ဆွေတွေကဒါယုံကြည်မှုရောပါနိုင်တယ်။ဒီဟာတစ်ပိုင်းနောက်တစ်ခါကျတော့ဤပညာပိုင်းဤပညာပိုင်းဆိုလို့ရှိရင်လေခုဆိုလို့ရှိရင်အကုန်လုံးလဲဒီ Facebook တွေ YouTube တွေကြည့်နေကြတာပဲ။ကြည့်နေတဲ့အခါမှာကင်မရာအရွေလေးတွေလောက်သွားတာတို့ပြင် drone cut တွေတို့ဆိုလို့ရှိရင်ရှင်းပြောရင်တော့ gadget အများကြီးလိုတယ်။ drone တစ်စီးဆိုလို့ရှိရင်အနည်းဆုံးသိန်း20အနည်းဆုံး8သိန်းရနေပြီးတော့သိန်း20ကျော်လောက်ထိရှိတဲ့အတွက်ဒီလိုမျိုးမျိုးဝယ်နိုင်မှုတော့ကိုမရှိပါစမ်းစုပါရဲ။အဲ့တော့ဒီဘက်ကတခါလေးကြောက်လို့ရှင်ပို့စီလို့ရလာရဲ့ပတ်စံနဲ့ဒီဘက်ကကရိယာတွေကာမိအောင်လို့ဟိုပြန်ဖာတီးရဲပေါ့နော်နောက်တစ်ခါ resource တွေ resource ကဘလို့ရှားပါလာလဲဆိုတော့ဥပမာဒီရန်ကုန်မြို့ထဲမှာရန်ကုန်မြို့ကိုမရှိရအဓိကထားပြီးတော့ agree လုပ်တယ်အဲရန်ကုန်မြို့ကိုအဓိကထားပြီးလုပ်တဲ့အချိန်မှာအာတခြားသူတွေလည်းဒီနေရာတွေဒီနေရာတွေသွားပြီးတော့ရိုက်ပြီးနေပြီမဲ့လေကိုရိုက်တဲ့အခါကြောက်လို့ရှင်မတူအောင်လို့ကိုရဲ့အမြင်ဘက်ကကိုရှူတောင်းဘက်ကနေပြီးတော့ကွာပြောပြပေးရတယ်အဲတခြားသူတွေကလည်းဒီဟာပဲရိုက်နောက်တစ်ယောက်ကလည်းဒါပဲရိုက်ဆိုလို့ရှိရင်ဒါတူပါနိုင်နေပြီးတော့ရန်ကုန်မှာလည်းဒါဆိုဒါပဲရှိတာဆိုတော့ကိုယ်အနေနဲ့အဲ့လိုမျိုးရိုက်ကူရမယ့်နေရာတွေကရှားပါလာတယ်။အဲအဲ့အရာကြီးရှိရပြီးတော့မရှဲနေတဲ့အလုတ်ချိန်ပေါ့နော်။အလုတ်ချိန်ကအဲ့လိုဘယ်လိုပြောမလဲခွေယူပြီးတော့ရတာအများအတွက်အလုတ်ချိန်ကြတော့လာစာအလျှော့ခံမျိုးတွေလည်းရှိတယ်။ဒါကတော့ဒါမရှဲဒီစုမရခင်အချိန်ချီကိုမှရုန်းကန်နေရပေါ့နော်။စုရပြီးတော့လည်းအဲ့ဒီတိုင်းပဲအခါကြီးကလူရလာတယ်ဒီလက်ဆောင်လေးပေးလိုက်တယ်လက်ဆောင်ပီယာကင်ဖေးပေးလိုက်တယ်ဒီဟာလေးကိုပို့စီပေးပါအောင်ဆိုလို့ရှိရင်ဟွန်းပို့စီပေးရအောင်လေမရက်ဒီပစ္စည်းကိုလည်းဟိုဘယ်လိုမလဲသူ brand ရှိပြီးသားအဲဟို brand ရှိပြီးသားအရာတွေပြောတာတော့ဟုတ်တယ်ကွာဒါပေမဲ့ဒီ brand ကိုပဲထပ်ပြီးပြောရမှာလားအဲဒါမှမဟုတ်လို့ရှိရင်ဒီ brand ကိုပဲလူတွေရွေးချယ်လောင်းကိုကပြောပြပေးရမှာလားဆိုလို့ရှိရင်လေဟိုတခြားဟိုသူနဲ့quality to ပစ္စည်းတူတဲ့အရာတွေလည်းရှိနေတယ်။အဲ့ခါကျရင်ရှင်ရေးပြလို့ရှိရင်လည်း branding ကမကြိုက်။အဲအဲ့လိုမျိုးဘယ်လိုပြောမလဲ။အဲကိုအာခေါ်မလဲ။ခက်ရွေးချယ်ရခက်စီတဲ့ကိစ္စရဲ့မျိုးတွေလည်းရှိလာတယ်ပေါ့နော်။အဲပြီးတော့ဒီလိုပစ္စည်းပေးပြီးတော့ဘာတဲ့မလား။ဒီဟာလေးပေးရင်ညီရေးပေးဆိုတဲ့ဟာမျိုးဖြစ်လာတာမျိုးကြတော့အဲဒီရေးတိုင်းတာပေးရမယ်အပြောပစ္စည်းပေးတိုင်းတာရေးရမယ်ဆိုလို့ရှိရင်လည်းအများကြီးဖြစ်နေမှာကွာအဲ့တော့ကိုဘက်ကလည်းဒီကြလိုမျိုးကိုဘောနောကိုရဲ့ကြည်ချမ်းတဲ့ကိုကခိုင်မအောင်ညီရတယ်ဟုတ်ပြီးတော့ဘိုင်းကလည်းဟုတ်sorry နောက်ပိုင်းကလည်းဘယ်လိုပြောမလဲဒီဘယ်လိုပြောမလဲဒီနောက်ပိုင်းကျတော့အခက်ခဲကပါရှိတာလဲဆိုကိုလူသိများလာတယ်လူသိများလာပြီးမဲ့လေကိုအနေနဲ့ဒီလူတိတာကိုမလျော့သွားအောင်တဲ့မကိုမမောဝအောင်လုပ်ရတဲ့အပြင်ကိုဟိုဒီချက်ပို့ပြီးလူတိလာအောင်လုပ်ရတယ်ဘယ်လိုလဲဆိုပြေးနေရတယ်တူတယ်ကွာပြေးနေလို့ရှိရင်ဆက်ပြေးဟိုပန်းနိုင်တစ်ခုရောက်သွားတယ်အာကောအမောပြေးသွားတယ်ဒါပေမဲ့ဆက်မပြေးဘူးဆိုလို့ရှိရင်လည်းကိုနောက်ကလူကြီးကဘယ်လိုပြောမလဲကိုနောက်ကလူကြီးကလည်းလိုက်တာတူကွာပြီးရင်ကိုမပြေးဘူးကွာဒီပြိုင်မွေးကထွက်လိုက်ရဆိုလို့ကိုလူကြီးကမိသွားမယ်အဲ့ခါကျရင်ကိုရှေ့ကလုတ်ခဲ့တဲ့ဟာကြီးအော်လုတ်ခဲ့ပါလားဆိုတာလည်းရှိပြီးတော့အမြဲတမ်းပြေးနေရတဲ့သဘောဖြစ်နေတယ်။ဟုတ်။ဒီကျွန်မချရတဲ့သူတွေအတွက်ကြောင့်ပေါ့နော်။အမအရင်တုန်းကအာဘလော့ဂါဖြစ်ခင်တုန်းကလည်းအရင်ဆိုင်မှုတွေအများကြီးရှိခဲ့သလိုပဲပေါ့နော်။ဘလော့ဂါဖြစ်ပြီးွားတဲ့အခါမှာလည်းဟိုရက်တက်မနေပဲပေါ့နော်။အောင်မြင်မှုကအောင်မြင်တဲ့အောင်မြင်အောင်ပူပြီးတော့ကြိုးပမ်းရတာတွေတွေ့ရတယ်ပေါ့နော်။ဟုတ်ကဲ့။ဟုတ်
နောက်ထပ်နောက်ဆုံးမိကုန်းအနေနဲ့ပေါ့နော်အာဒီဒီအခုကြည့်နေကြတဲ့ participant တွေအများကြီးရှိရပါတော့အဲ participant တွေထဲမှာပေါ့နော်အမလို့ပဲအာ lifestyle blogger ဖြစ်နေတူတွေရှိရပါတော့အဲ့အတွက်အနေနဲ့အမအနေနဲ့ဘယ်လိုမျိုးအာအကြံဉာဏ်ပေးချင်တယ်ပေါ့နော်တို့တွေကိုဘယ်လိုမျိုးဘာတွေပြင်ဆင်ထားဖို့လိုလဲဆိုတာကိုတစ်ချက်တော့ပြောပြပေးပါအောင်ပါဟုတ်အခုဆိုလို့ရှိရင်ဒီ blogger အလုပ်ကဒါလုတ်အလုတ်တစ်ခုလို့လူတွေကသတ်မှတ်လာကြတယ်အလုတ်တစ်ခုလုတ်တော့မယ်ဆိုလို့ရှင်ဟာ blogger ကိုငါဖြစ်ချင်ပြီလုတ်ချင်ပြီလို့တွေးပြီဆိုလို့ရှင်ကိုသွားချင်တဲ့လုတ်လုတ်ချင်တဲ့အရာကိုကွာတေးချလောက်ရမယ်အဲဥမာ TBH lab ဆိုလို့ရှင်သူဒီ tag နဲ့ပတ်သက်တဲ့ပစ္စည်းတွေပဲသူအကောင်လုံး review လုပ်တယ်ဒါဒီသူ့မှာသူ့ရဲ့ပြည်သက်ရှိတာပြောဒီလို gadget တွေနဲ့ပတ်သက်ပြီးတော့ဝါသနာပါလာတဲ့သူတွေတော့ကိုတရားသည်အရန်ကောင်းတယ်ပြီးရင် makeup tutorial လုပ်မယ်ဆိုလို့ရှိရင် makeup tutorial ကိုပိုင်နိုင်အောင်လုပ်တာလည်းပိုကောင်းတယ်အဲ့တော့ကိုဘာပဲလုပ်လို့ဘယ်လိုပြောမလဲလူတွေကဘလုံးဟာမျိုးသဘောကျလဲဆိုတော့ဥမာကကိုမသွားနိုင်တဲ့နေရာကိုမစားနိုင်တဲ့နေရာကိုမလုပ်နိုင်တဲ့အရာတခုသူများလုပ်ပြရင်ကြိုက်တယ်အဲ့တော့လုပ်တော့မယ်လို့တွေးတယ်ဆိုလို့ရှိရင်လည်းဘယ်သူလုပ်ထားတာရှိလဲရှိရဲ့လူကိုကြည့်ပြီးတော့ကိုကလုပ်တင်လားမလုပ်တင်လားဆိုတော့အဆုံးဖြတ်တာအဲ့တော့ blogger လုပ်တော့မယ်ဆိုလို့ရှိရင်ဘယ်အပိုင်းမဲ့လုပ်လို့ကိုကတော့နည်းနည်းတော့အစပိုင်းကတော့လုံးဝရှင်းရတယ်ပြီးလို့ရှိရင်ဒီလိုရင်းပြီးတော့မှရင်းနေဆိုတော့ဥပမာဆိုလို့ရှိရင်ဘယ်လိုပြောမလဲ hair dryer တစ်ခုပဲပေါ့နော် hair dryer တစ်ခုပဲဆိုလို့ရှိရင်ဒီ hair dryer တစ်ခုကို၈သိန်းလောက်ပေးရမယ်ဒီ၈သိန်းလောက်ပေးရတဲ့ပတ်စံကိုကတော့အရင်ရင်းပြီးတော့စမ်းကြည့်လိုက်ပြီးကောင်းတယ်မကောင်းဆိုတာကိုကိုပြပြရမယ်ဒါ blog တစ်ခုဖြစ်သွားတယ်ဒီဟာကိုကြည့်ပြီးကိုယ့်ရဲ့ follower like ဝယ်မှာအဲ့တော့ကိုအနေနဲ့ဒီ hair dryer brand ကို collaboration လုပ်နိုင်တဲ့အနေအထားရှိလားဒါမှမဟုတ်ဘူးဆိုလို့ရှင်ကိုကဝယ်သုံးပြီးတော့သူ့ brand ကိုပံ့ပိုးမှလာအဲဒီလိုဆုံးဖြတ်ချက်တွေပေါ့တော့စဉ်းစားရလိမ့်မယ်နောက်တစ်ခုကတော့တစ်ခုလုပ်ပြီးဆိုလို့ရှင်တော့ story ရှိရတယ်ချို့လုံးနေကြရှိပါတယ်မသချင်းလေးနဲ့လေသွားပြီးခီသွားလက်လက်လေးသွားတယ်ပြီးရင် DN ဆိုလို့ရှင်ကြည့်တဲ့သူကဘာရောက်လဲဆိုတော့သချင်းလေးနဲ့ဟို MTV ကြည့်တယ်လို့ကြည့်ရမှာလားဒါမှမဟုတ်ဘူးဆိုလို့ရှင် DS story ကိုကြည့်ရမှာလားဆိုတော့ကိုယ့်ရဲ့သွားခြင်းတဲ့ပုံစံကဘယ်လိုပုံစံလဲဆိုတော့ကိုကကွဲကွဲပြားပြားသိဖို့လိုတယ်။ပြီးတော့နောက်တစ်ခါကျကို့အကြောင်းကိုသိဖို့လိုတယ်။ကို့အကြောင်းကိုသိဖို့လိုတယ်ဆိုတော့ကကျကိုမကြွန့်ကျင်တဲ့အပိုင်းကိုသွားလုပ်တယ်ဆိုလို့ရှိရင်ဟိုသိတဲ့သူတွေကဟိုတဲ့မှာနေကတော့နေမသိတာကိုရှောက်ဖောနေပါတယ်ဆိုတော့တခြားလူတွေကတော့ပြောမှာမဟုတ်ဘူး။ဒါပေမဲ့ပြန်သိသွားတဲ့အခါကျလို့ရှိရင်ကျတော့မကောင်းကို့လိုက်ပြတယ်ကိုမလို့။အော်ငါမသိပဲနဲ့ငါဒီအကြောင်းအရာကြီးကိုငါပြောလိုက်ရပါလားဆိုတော့ခံစားချက်မျိုးရပါလိမ့်မယ်အဲ့ခါကျရင်ကိုယ့်ရဲ့ follower ကလည်းကိုယ့်ပေါ်ယုံကြည်မှုကြတယ်ကိုကလည်းကို confident ပြောတယ်အဲ့တော့မသိတဲ့အကြောင်းအရာတွေကိုဟိုသိအောင်လုပ်ပြီးမှပြောလဲရတယ်ဒါမှမဟုတ်မသိဘူးမကြွမ်းကျင်ဘူးဆိုလုံးဝမပြောတာဘူးပေါ့မရှာပူအားပေးတယ်နောက်တစ်ခုကကျတော့ဒီ target audience ပေါ့နော် target audience ကမရှဲဆိုလို့ရှိရင်မရှဲ audience ကအသက်18နှစ်ကနေပြီးတော့35နှစ်အထိအမျိုးသမီးပုံများတယ်ယောက်ျားလေးနေတယ်ပေါ့ယောက်ျားလေးရဲ့မရှိတော့မဟုတ်ရှိတော့ရှိတယ်အဲ့တော့ဒီmain ကလေးတွေနဲ့ပတ်သက်တဲ့ product တွေဆိုလို့ရှိရင် Michelle ကိုလည်းပို့ပြီးတော့sponsor ပေးကြင်ကြရယ်ပေါ့နော်အဲဒါပေမဲ့Michelle ကိုအားပေးခီးသွားရယ်ဆိုလို့ရှိရင်ကြတော့အသက်ကြီးကြီးလူကြီးပိုင်းနေရာပို့အားပေးအဲ့တော့ကို့ video ရဲ့ target ကဘယ်နေရာရှိရယ်ဆိုတာကိုတော့ကိုကတေးတေးချာချာသိဖို့လိုလိမ့်မယ်ရှင်ဟုတ်ဟိုအမန်းနေပါsorry အမအနေနဲ့ပေါ့နော်ဒီမြန်မာနိုင်ငံမှာဆိုလို့ရှိရင်ပေါ့နော်တချို့ influencer တွေက talented မရှိတဲ့ influencer တွေပေါ်လာတာတွေ့ရပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းအမအနေနဲ့ဘယ်လိုမြင်လဲပေါ့နော်ဟုတ် talented မရှိဘူးလို့တော့မရှိမပြောခြင်းဘူးဘာဖြစ်လို့ဆိုလူတွေကစူးစမ်းရတယ်မစူးစမ်းတာပဲကွာတယ်အဲ့တော့ပုံမှန်မှာကိုစူးစမ်းတဲ့ပုံစံကိုယ့်ရဲ့အမြင်ကသူတို့နဲ့မတူတာလည်းဖြစ်ချင်းဖြစ်မယ်ဒါမှမဟုတ်လို့ရှိရင်သူတို့ဘလို့ပြောမလဲသူတို့တင်ဆက်တဲ့ပုံကိုသူတို့ဘလို့ပြောမလဲတခြားသူတွေပေါ်ကအမြင်တွေကိုနားထောင်ကြည့်ပြီးတော့ဘလို့ပြောင်းတင်လဲဆိုတော့သူတို့လောက်ရမယ်အဲဒါပဲပေါ့နော်တခါလေးကျရင်ချို့ဟိုစူးစမ်းတဲ့ပုံမှန်စူးစမ်းလောက်တာလောက်နေရပဲကိုယ်ရထကြတယ်အဲသူတို့လည်းသူတို့ညာလည်းသူတို့ရှာနာပဲဒါပေမဲ့သူတို့ရဲ့ဘလို့ပြောမလဲယက်တိချက်မှခိုင်မာတဲ့အတွက်သူတို့ကအဲအလောက်ထိအတိတ်မှအပြုတ်မခံရဘူးပေါ့မရှိရုံနဲ့အဲ့တော့ဘလို့ပြောမလဲဒီကုန်းပေါ့နော် participant တွေတည်းကပြီးထားတာလေးပေါ့နော်ကိုမင်းခန့်ချောကမိထားတာပေါ့နော်ဘလော့ဂါလုံးလို့ရှိရင်လည်းအဓိကတွေ့ကြုံရတဲ့အခက်အခဲတွေကဘာဖြစ်လဲခဲ့အဓိကအခက်အခဲကသူရဲ့သူဝိမက်နယ်ပဲပုံမူတယ်ပေါ့နော်
ဥပမာ makeup tutorial လုပ်မယ်ဆိုလို့ရှိရင်သူ့အနေနဲ့ makeup ပစ္စည်းကို review လုပ်မှာလား makeup ပြင်ပြမှာလားအဲ makeup ပြင်ပြရဲဆိုလို့ရှိရင်လည်းသူ့မှာဒီသူတို့ဥပမာဒီ summer look ဆိုလို့ရှိရင်ဒီ look အတွက်လိုအပ်တဲ့ makeup ပစ္စည်းတွေကလိုအပ်လာပြီအဲ့တော့သူ့မှာ tools အစုံရှိရမယ်ဒါမှမဟုတ်ဘူးအဲ gaming နဲ့ပတ်သက်တဲ့vlog တွေလုပ်မယ်ဆိုလို့ရှိရင်လည်းသူ့အတွက် knowledge ရှိဖို့လိုတယ်ဒီ game နဲ့ပတ်သက်တဲ့tools တွေဝယ်ဖို့လိုတယ်ဒါမှမဟုတ်ဘူးနောက်ပါရှိသေးတယ်ချွေးဆိုလို့ရှိရင် review လုပ်တာအော်အဲ့လိုမျိုး technical နဲ့ပတ်သက်တဲ့ပစ္စည်းရေဖုန်းတွေဆိုလို့ရှိရင်လည်းသူတို့မှာဒီလိုဖုန်းတွေကိုသိတဲ့ knowledge ရှိရမယ်ဒီဖုန်းတွေကိုစမ်းသုံးနိုင်တဲ့အခွင့်အရေးရှိရမယ်ဆိုတော့မလုပ်ချင်တဲ့လုပ်ချင်တဲ့အပေါ်မှာကိုကအဲ့ပစ္စည်းတွေအဲ့အကြောင်းအရာတွေနဲ့ထိတွေ့နေဖို့လိုအပ်တာပေါ့ပြီးတော့ဒီအမမီရှယ်လိုမျိုးပေါ့နော်အရင်ယူနီမပီးပြီးသိရင်လည်းကားတဲ့ကရီယာကိုရွေးချယ်ပြီးသားလားရှင်တဲ့ယူနီပီးမှဖြစ်လာတဲ့ခင်တဲ့အညီကရီယာကိုရွေးချယ်ခဲ့တာလားအဲ့ဒါလေးကြည့်ချင်ပါတယ်တဲ့မီရှယ်ကယူရိုဖာမှာအင်္ဂလိပ်စာနဲ့အကြောင်းပြီးထားပါတယ်ပြီးတော့ယူရိုဖာကနေပြီးတော့ပဲအင်္ဂလိပ်စာနဲ့ဒီပလိုမာဒီဂရီလက်ဆော့ဒီပလိုမာတစ်ပွဲရထားပါတော့အဲ့တော့မီရှယ်ကဒီဒီပလိုမာတက်တဲ့အချိန်ကျတော့ဒီ Miss Universe 2023ကိုဝင်ပြိုင်ခဲ့တယ်။ပြိုင်ခဲ့တယ်ဆိုတော့လည်းအဲ့တုန်းကလည်းကိုကြားကြားရရနေတာဖြစ်တဲ့အတွက်ကိုကိုကို challenge လုပ်ချင်လို့ဒီ Universe Beauty Pageant ကြီးဝင်ပြိုင်လိုက်တယ်။ဝင်ပြိုင်လိုက်တဲ့အခါမှာအဲ့ဆိုကိုကိုကိုရှာတွေ့ပါလို့ပြောမှာပေါ့နော်။ငါကဘာဖြစ်ချင်လဲငါဒီဟာကိုလုပ်နိုင်လားမလုပ်နိုင်လားဆိုရဲကိုကိုကိုဟို challenge လုပ်ပြီးတော့တွေ့လာတဲ့အပေါ်မှာဒီနောက်ပိုင်းဆက်ဖြစ်သွားတာ။ပြီးတော့မီရှယ်အနေနဲ့ဒီ blogger ဖြစ်ရမယ်လို့တော့မဟုတ်ဘူး။လို makeup တွေစိတ်ဝင်စားတယ်အကိုလေးလာတဲ့အရာပေါ်မှာမှာကိုကဒီတိုင်းပဲထားတာလားနောက်ပိုင်းကျတော့မှဒီဆော့ဆော့အရှိရပြောခဲ့တယ်လို့ပဲတင်မှာကိုပြောချင်တဲ့အကြောင်းအရာတွေကိုပြောပေးမဲ့သူမရှိတော့မချစ်မရဲဖြစ်ပြီးတော့ပဲပြောနေတဲ့သဘောပေါ့နော်ဟုတ်အဲ့တော့အခုဒီ kick လေးတွေကတော့ပို့ပြီးတော့ကန်ကောင်းပါတယ်အဲ့တော့လုံးချင်တယ်ဆိုလို့ရှိရင်တော့ဒီ university မပြီးခင်တည်းကစပြီးအစပြုထားပြီးတော့ university ဘယ်လိုပြောမလဲပြီးတော့တဲ့အချိန်တော့ဆိုလို့ရှိရင်ကိုပိုင်ဝင်ရှာတော့အိုင်းလာပြီးပြောရှင်အလောက်ကန်ရှိလာပြီးဆိုလို့ရှိရင်ကွာအချိန်တစ်ခုတီးတန့်ဖဲ့ပြီးတော့ဆက်ပြီးတော့လုပ်တင်နေလို့ share ထင်ပါတယ်ဟုတ်အခုပေါ့နော်အမလိုမျိုးပေါ့နော် social influencer တယောက်ဖြစ်လာတဲ့အတွက်ကြောင့်ပေါ့နော်ကိုယ့်ရဲ့ daily life မှာထိခိုက်မှုရှိလာတယ်Michelle ကအစုရဆို Michelle ကိုအပြင်မှာလို့မသိတဲ့သူတွေလည်းအများကြီးပေါ့နော် celebrity မဟုတ်ဘူး influencer ကဆိုတော့ပြလို့ရှိရင်တော့ဒါမီရှဲပါမမီရှဲနေကောင်းလားဆိုတော့နှုတ်ဆက်တဲ့လူတွေလောက်ပဲရှိတယ်။တကယ်လို့ဟို celebrate on care လာတဲ့ဟာမျိုးအဲ့လိုမျိုးမရှိဘူး။ဒါပေမဲ့အဲ့လိုနှုတ်ဆက်တဲ့အခါကျရင်ကတော့အရင်ကြီးပြန်ပြီးတော့နှုတ်ဆက်လိုက်ရုံပါပဲ။အဲ့တော့နောက်တစ်ခါကျတော့ကိုယ့်ရဲ့ daily life ကိုပို့ပြီးတော့လူတွေကစိတ်ဝင်စားလာကြတယ်။အဲ့ပုံမှာမှကိုယ့်ရဲ့ personality ကဘယ်လိုရှိလဲ။ဥပမာမီရှဲဆိုလို့ရှိရင်ဟိုကိုယ်မှာဖြစ်ပျက်နေအကြောင်းအရာတွေကသူများနဲ့မဆိုင်ကွာ။ကိုယ့်ကိုဒါ privacy အနေနဲ့ထားထားတယ်အဲ့လိုမျိုးမဟုတ်ပဲနဲ့မန်နေဂျီလိုမျိုးသူတို့လိုမျိုးတင်မှာသူ့ရဲ့ daily life ကိုသူအမြဲတမ်း mind တို့ story တို့မှာတင်တယ်အဲ့လိုမျိုးတင်ကျင်လည်းရတယ်ဒါကတော့ကို choice နဲ့ကိုပေါ့နော်ပြီးရနောက်တစ်ခုမေးထားတာကပေါ့နော် blogger လုပ်တဲ့အခါမှာပေါ့နော်အမရဲ့ audience တွေပေါ့နော်ကိုရဲ့လုပ်တဲ့ blog နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုး audience ကိုဆွဲဆောင်လဲဒါကလေကိုရဲ့friend list တွေအလူတွေနဲ့ပဲစပြီးဆွဲဆောင်ရမယ်လို့ပြောရမှာပဲအဲဘာလို့ဆိုကိုယ့်ရဲ့တငယ်ချင်းတွေကကိုယ်နဲ့ဘယ်လိုလဲဒီပုံထဲကဒီပဲဆိုရဲစကားလုံးလုံးမျိုးပဲပေါ့နော်စိတ်ဝင်စားတဲ့အကြောင်းအရာတူညီတဲ့တငယ်ချင်းတွေအများကြီးရှိတယ်အဲ့တော့မှကိုကငါဒီဟာကိုငါဒီလိုယုံကြည်တယ်ငါဒီအကြောင်းအရာကို share ပြချင်တယ်ဆိုတော့အဲကိစ္စရဲ့နဲ့စပြီးတော့သူတို့ဒီကြိုက်တယ်ပေါ့နှစ်သက်တယ်သဘောတူတယ်ဆိုလို့ရှိမှတဖြည်းဖြည်းကိုယ့်ရဲ့ audience ကကြီးလာတဲ့သဘောပါဆိုတော့ဘယ်လိုဆွဲဆောင်မလဲဆိုတော့ကိုယ့်ရဲ့တငယ်ချင်းတွေမိသားစုတွေကနေတစင်တော့စာမှာပေါ့မိသားစုတွေကတော့ပြောမှာပဲနင်ကောင်းတယ်မကောင်းဝေဖန်ချက်တွေကတော့ကြီးမှာပဲဒါပေမဲ့လုပ်ချင်တယ်ဆိုလို့ရှိရင်တော့စက်တာလို့ပေါ့နော်ဘာသူပါပြောပြောတိတ်တော့ကြီးမဆိုင်ဘူးဟုတ်နောက်တစ်ခုကကြတော့အမအနေနဲ့ပေါ့နော်ဘလော့ဂါဆက်လုပ်တဲ့အခါမှာတဲ့အမရဲ့တငယ်ချင်းမိတ်ဆွေတွေကဝေဖန်ရုပ်ချမှုကြီးကြုံတွေ့ခဲ့ရတာပေါ့နော်ကြုံတွေ့ခဲ့ရလို့ရှိရင်ဘယ်လိုမျိုးကိုယ့်ကိုယ်ကိုအားပေးခဲ့ပါ့မလဲဟုတ်မီရှဲတငယ်ချင်းတွေကဘယ်လိုပြောလဲဆိုတော့အင်းတော့အဲ့လိုဒီ share ကနေ beauty pageant မှာပါဝင်ထားတာဖြစ်တဲ့အတွက်သူကနေက attention လိုချင်လို့ကျွန်တော် spotlight ရှာတယ်ပေါ့ဒါမျိုးတွေပြောကြတယ်ပြီးလို့ရှိရင်နေကဘာတွေလုပ်နေရလဲကျွန်တော်ဒါလုပ်လို့ရောဘာထူးမှလဲပြီးတော့ပတ်စံရလားနောက်တစ်ခုကကျတော့ဘာရှိသေးလဲ
ဒါတွေကဘာတွေအကျိုးရှိမှာမဟုတ်လို့လဲပေါ့နော်အဲ့လိုမျိုးအများကြီးပြောကြရရှိရဲ့ပြီးတော့ဒီမြန်မာအမျိုးသမီးကိုလုံးပညာသင်တန်းနေပြီးတော့မရှိတဲ့ဒီဘက်အဲ lifetime blogger ဆိုပြီးတော့ဖြစ်လာတဲ့အခါမှာလည်းညီဒီဘက်ကဟောဒီ self defense ကိုလည်းဘာလုပ်မှာလဲဆိုတော့အဲ့လိုမျိုးမိကွန်းနေရှိလာတယ်အဲ့တော့လူတိုင်းလူတိုင်းကအခုမြင်လာတာပေါ့နော်ဟို career တခုလည်းမရှိနိုင်ဆိုတော့မရှိလက်ခံလာတယ်career တခုချင်းဥမာကကိုယ့်ရဲ့အလုပ်တခုချင်းစီတိုင်းမှာကိုကအတွေ့အကြုံယူပြီးတော့ပို့ပို့ကောင်းတဲ့အဲ career တခုကဖန်တီးနိုင်ရမယ်လို့လည်းယုံကြည်တယ်။အဲ့တော့ပြောကြတာကတော့အဆုံးပဲ။အဲမလုပ်ချင်လို့လုပ်တာလို့ပဲတင်မလား။ငါမှန်တယ်ထင်လို့လုပ်တာဆိုပြီးတော့အဲ့လိုခေါင်းလုံးနည်းနည်းမာခဲ့တယ်။အဲ့ကြွတော့ပြောချင်တယ်ဆိုတော့အော်ပြောကြပေးစီပေါ့လေတင်မလား။ငါလုပ်ချင်တာလုပ်ရရင်ပြီးတာပဲငါပြောရင်ပြီးတာပဲဆိုပြီးတော့ပဲမရှိဆက်ပြီးတော့ကြက်တည်ကြတာပဲ။ဟုတ်။မိကုံးလေးကကြတော့လူငယ်တယောက်အနေနဲ့ဆိုလို့ရှင်ပေါ့နော်သူများကကိုယ့်အပေါ်ကိုဝန်ခံခံလိုက်ရလို့ရှိရင်အရင်ကြီးမစိုးရင်ပဲပေါ့နော်ကိုယ့်ကိုယ်ကိုယုံကြည်မှုရှိလာအောင်ねအမအနေဘယ်လိုလုပ်ရမလဲဆိုတာအမအနေနဲ့အကြံဉာဏ်လေးပြပါအောင်ねဘယ်လိုပြောရမလဲအဲ့ဒါလေးတယောက်ချင်းစီတိုင်းနေတော့စိုင်းမယ်လို့ထင်တယ်ကိုယ့်တော့ငွေချင်းနေဆိုတာလည်းဝေဖန်ပါပဲကိုယ့်ရဲ့မိသားစုတွေဆိုတာလည်းဝေဖန်ပါပဲအဲ့တော့ကိုကအဲ့လိုတင်မှာငါမခံဘူးဆိုသူတို့ပြောတော့မျိုးမဟုတ်ရပါဘူးငါဒီထက်ပိုပြီးလုံနိုင်နေဆိုလို့ရှင်ကောင်းတယ်မဟုတ်ဘဲနဲ့အော်ငါသူတို့ပြောဆိုငါဘာကောင်းမှမဟုတ်ပါဘူးလေဆိုလို့ရှင်တော့သူတို့ကအများနဲ့ကြောက်ပါမှာပဲအဲ့တော့အဓိကတော့မီရှယ်အရှိရပြောခဲ့တယ်ဆိုပါကိုတည်အောင်အရင်လို့ပေါ့နော်ကိုကျွမ်းကျင်တဲ့အရာကိုပိုပြီးကျွမ်းကျင်အောင်ကိုပဲပိုလှုပ်စီကျင်တယ်ကျွမ်းကျင်တဲ့အရာမရှိဘူးဆိုလို့ရှင်ရှာတဲ့နယ်လို့လည်းမရှိရုံကြည့်တယ်အဲကိုဘာလုပ်နိုင်လဲဆိုတော့ကိုဘာရိစိတ်ဝင်စားလဲဆိုတော့စမလုပ်ကြည့်ပဲနဲ့စမလုပ်ကြည့်ပဲနဲ့မသိနိုင်ဘူး။ခါလေးကြလို့ရှိရင်တချို့ကိစ္စရက်တွေကအဲလေ့ကျင့်မှုလိုအပ်တယ်။အဲ့လေ့ကျင့်မှုကိုလုပ်နိုင်လားဆိုတာလေကို commitment ရှိလားမရှိလားစမ်းသပ်ပြီးတော့မှစပြီးတော့လုပ်တင်နေလို့ထင်တယ်။အဲ့တော့ဝေဖန်လာလို့ရှိရင်တော့မကြောက်ပါနဲ့စိတ်ပြတ်အားငယ်နေလေ။အဲခေါင်းထဲကထုတ်လိုက်ပါ။အဓိကတော့ကိုလှုပ်ချင်တာတေးကြရတယ်ဆိုလို့ရှိရင်တော့ဖြစ်အောင်လုပ်ဖို့ပဲမရှိတော့အားပေးချင်ပါတယ်။နောက်မိကွန်းတစ်ခုပါပေါ့နော်မဟိုဘလော့ဂါတယောက်အနေနဲ့ပေါ့နော်ဟိုဘယ်လိုမျိုး mindset တွေမရှိမဖြစ်ရှိထားတယ်တဲ့ဘလို mindset တွေရှိတယ်လဲဆိုတော့ရှဲယုံကြည်ချက်ကိုပြောရမယ်ဆိုလို့ရှိရင်တော့သူများကိုအနောက်ရှက်မဖြစ်စေရအောင်ပြီးတော့ကိုများဒုက္ခမရောက်စေရအောင်လို့ရှိရင်ကိုကြောင့်သူများကိုကိုွဲတဲ့ကိစ္စတွေကိုလည်းမလုပ်တင်ဘူးပေါ့နော်ပြီးတော့ပို့ပြီးတော့ follow များကြောက်လို့ရှိရင်ကိစ္စရက်ကသူများအပေါ် impact ဖြစ်နိုင်တယ်ဘယ်လို impact ဖြစ်နိုင်လဲဆိုတော့ဥပမာပြောလို့ရှိရင်ဥပမာကွာဒီဇိုင်းသွားစားရဲကွာဒီဇိုင်းသွားစားလို့ငါဒီဇိုင်းကမကောင်းဝင်တဲ့နေရာမကောင်းဆိုလို့ရှိရင်ဒီဇိုင်းရှင်းဝင်တဲ့အောင်ဆူတယ်အဲ့တော့ကိုကဒီလို post တင်မဲ့အစားဝင်တဲ့ကောင်မလေးကိုခေါ်ပြောတာဖြစ်ဖြစ်ဆိုင်ရှင်တို့တိတ်တိတ်ကြိတ်ပြောတာဖြစ်ဖြစ်အဲ့လိုမျိုးလုပ်ရတယ်ဘယ်လိုမလဲကိစ္စရက်ဒီတိတ်တိတ်လေးကိုအမဟိုနီးမလောင်စေဒါပိုကောင်းတယ်ပြီးတော့သူများနဲ့တက်ခတ်နေမဲ့အစားကိုယ့်ရဲ့လမ်းကြောင်းကိုမှန်မှန်လုပ်တာကိုကောင်းတယ်လို့မိရှဲယုံကြည်ရဟုတ်အဲ့တော့ဘလို mindset တွေရှိရမလဲဆိုတော့ mindset တွေကတော့အများကြီးရှိရတဲ့အတွက်တယောက်ချင်းစီတိုင်းကိုတော့ပြုပြင်လို့တော့ရမှာမဟုတ်ဘူးဒါပေမဲ့ကိုကြောင့်သူများမထိခိုက်ဘူးဆိုလို့ရှိရင်ကိုပဲတတော်ကိုကြိုးရှိနေပါပြီဟုတ်โอเคခင်ဗျာဟောနောက်မေးခွန်းလေးတစ်ခုကပေါ့နော် blogger စလုပ်တော့ပေါ့နော်မမ်မီရှဲအနေနဲ့ဘာတွေကိုအရင်ဆုံးပြင်ဆင်ခဲ့တယ်တဲ့ဘာတွေပြင်ဆင်ခဲ့ရလဲဆိုတော့စလုပ်တဲ့ပထမဆုံးဗီဒီယိုကကြတော့ဒီ Valentine နေ့မတိုင်ခင်ဒီကကိုယ့်ရဲ့ကောင်မလေးကိုဘယ်လိုလက်ဆောင်ပေးမလဲဆိုတဲ့ဗီဒီယိုပေါ့အဲ့ဒီဗီဒီယိုဆိုလို့ရှိရင်ကြံဘယ်နေ့လဲ February 17ရက်နေ့မှာရိုက်တယ်12ရက်နေ့မှာ edit လုပ်တယ်13ရက်နေ့မှာတက်တယ်ဆိုတော့ကိုယ့်ခေါင်းထဲမှာဒီလိုပြပြစီခြင်းတဲ့အကြောင်းရှိကောင်မလေးတွေအကုန်လုံးကအဲ့တုန်းကလည်းတင်မှာငါရီစာကတလူဝုံရုပ်အကြီးပေးမှာပန်းစီအကြီးပေးမှာချောကလက်ဈေးကြီးတာတွေပေးမှာဆိုတော့mindset ဖြစ်နေကြတယ်အဲ့လိုမဟုတ်ဘဲနဲ့ဒီမှာလှအောင်ဒီမှာကောင်မလေးစိတ်ချမ်းသာအောင်ပျော်ရအောင်လို့အကျိုးရှိတဲ့ပစ္စည်းတွေပေးလို့ရပါတယ်ဆိုတာမျိုးကိုတကယ်လို့ပြောပြစီခြင်းတယ်တကယ်ချင်းကိုပြောထားတယ်ဒါပေမဲ့သူတို့ကလည်း celebrity ဆိုတာ show off လုပ်ရမယ်တင်မှာငါပစ္စည်းများပေးလေပိုကောင်းတယ်ပစ္စည်းများအရင်ပိုကောင်းတယ်ဆိုတော့လူတိုင်းအားကျနေရတဲ့ပုံမျိုးကိုပဲလိုချင်တာဖြစ်တဲ့အတွက်မရှိပြောရအကြောင်းဆိုဘယ်လိုကြောက်အဲ့နဲ့စိတ်ထုတ်ပြီးတော့လုတ်ဖြတ်သွားတာပေါ့နော်အဲနောက်ပိုင်းကျတော့အော်သူဒီလိုမျိုးဒီဗီဒီယိုလေးကိုတော်တော်များများသဘောကျကြတယ်အဲအဲ့အပြင်ကဘယ်လိုပြောမလဲနောက်ပိုင်းကိုမှခေါင်းထဲမှာရှိအကြံလေးရှိတယ်သူများအောင်လုတ်ခိုင်းမျိုးသူများလည်းမလုတ်ပေးကြတဲ့ idea တွေအကုန်လုံးစတိုက်စတိုက်လုတ်ရင်းနဲ့မရှိလို့
ရှေ့ရောက်သွားလို့ပြောမှာပေါ့တပတ်တစ်ခါတော့ဗီဒီယိုအမြဲတမ်းတင်ပြလိုက်လို့ဟုတ်ကဲ့ဟုတ်နောက်မိကုန်းလေးတစ်ခုပါပေါ့နော်ဟုတ်မမီရှယ်အနေနဲ့ပေါ့နော်မိဘရိရှိကအထောက်ပံ့ရခဲ့လားပေါ့နော်ဒါနဲ့ပတ်သက်တဲ့အခြေခံပညာတွေကိုဘယ်ကနေပြီးတော့သင်ပေးတာလဲတဲ့ပြီးတော့ဒီလိုမျိုးဆန်းသက်လောက်ဆောင်တဲ့နေရာမှာအရင်တစ်ခုတို့တယ်ပေါ့နော်အဲ့အရင်ဒီကိုဘယ်လိုညောက်အောင်ခဲ့တယ်လဲတဲ့ပြီးတော့နောက်တစ်ခုကကိုကိုကိုယုံကြည်ချက်ပူရှိလောက်အောင်ဘယ်လိုအချက်အလက်တွေကစနစ်တကျအောက်ခဲ့လဲပေါ့နော်ဘယ်လိုချက်လက်တွေပေါ့နော်ဟုတ်ကဲ့ဟုတ်မီရှယ်မိဘတွေအနေနဲ့ဘယ်လိုအထောက်ပံ့နေပြီးလဲဆိုတော့သူကအိမ်မှာထမင်းကျွေးထားပါတယ်သူကညီစရာပေးထားတယ်ပြီးလို့ရှိရင်သူက wifi ပေးထုတ်နိုင်ပါတော့ဒါသူတို့ထောက်ပံ့တာပါကျန်တဲ့အဲလိုကင်မရာစုတာတို့ကိုလုတ်ချင်တဲ့ကိစ္စလုပ်ဖို့ကိုဝယ်ချင်တဲ့ပစ္စည်းဝယ်ဖို့သူကပတ်စံပေးခဲ့တာမျိုးမရှိဘူးဘာလို့လဲโอเคကောင်းတယ်လို့ပေါ့ဒီမှာအဓိကသူသမီးသူတို့သမီးဒီမှာဘယ်လိုလဲယောက်ျားလေးတကာနဲ့ရှောက်သွားပြီးတော့အင်္ဂလိပ်မှတိတ်ထားမဲ့မိဘမျက်နှာပြက်လောက်အောင်လုပ်တာမျိုးမဟုတ်ရင်ပြီးရောမူးရစီမတော်ရင်ပြီးရောပြီးလို့ရှင်ပျက်စီးပါပဝင်းချာအရန်ပြောလောက်မဲ့အထိဖြစ်တာမျိုးမဟုတ်ရင်ပြီးရောဆိုပြီးတော့သူကထားထားတယ်အဲ့တော့အဲ့လောက်အထိပဲရတယ်ပြီးဘာလုပ်တာကောင်းလားဆိုလို့ရှင်ဥမာစုရတဲ့နေ့တော့ဆိုလို့ရှင်ကစုကင်အိမ်ရောက်သွားရောက်သွားအမေကပဲသမီးရဲ့ဘာစုရလာတာလဲဆိုတော့စိတ်ဝင်စားလားဆိုတော့စိတ်ဝင်စားတယ်ဒါပေမဲ့ဘာတေချာဖြစ်နေလဲဆိုတော့မသိကြဘူးအဲအဲ့လိုမျိုးအထောက်ပံ့တော့ရခဲ့ဘူးเนาะအဲနောက်တစ်ခါကျတော့ဒါနဲ့ပတ်သက်တဲ့အခြေခံပညာကိုဘယ်ကနေသင်ယူခဲ့လဲဆိုတော့အဲဒီလိုမျိုးကိုပြောချင်တဲ့အကြောင်းအရာတွေကိုဘယ်လိုမျိုးနဲ့သိလာလဲဆိုတော့ဒီမြန်မာ Women Self Defense Center လုပ်ရင်းနဲ့အမျိုးသမီးတွေရဲ့အကြောင်းကအမြင်များနားထောင်ရတယ်နားထောင်ရင်းနဲ့မှသူတို့ပြောစေချင်တဲ့အကြောင်းအရာတွေသူတို့ကအဲဖြစ်စေချင်တဲ့အကြောင်းအရာတွေကိုစဉ်းစားမိစဉ်းစားမိရဲ့အကြောင်းအရာတွေကအဲဘယ်လိုလုံများများသိစေချင်တဲ့အတွက်လုတ်ဖြစ်သွားတာအဲ့တော့အဲ့အကြံလေးတွေကစုစုထားရပြီးတော့နိုင်ငံသားသားတငယ်ချင်းတွေလည်းရှိရောသူတို့ကမြန်မာပြည်လာတဲ့အခါကျလို့ရှိရင်သူတို့အမြင်တွေကဒီမြန်မာပြည်ပေါ်မြင်တဲ့အမြင်နဲ့မတူအဲတစ်ခါကဆိုလို့ရှိရင်တငယ်ချင်းတွေအိမ်ဒီရန်ကုန်လာလေတယ်ဒါလည်းအချိန်မှာသူတို့ကိုဒီ Armenian Church ကိုလိုက်ပို့ပြီးဒီ Armenian Church က Michelle ချင်းညာတည်တယ်ဒါပေမဲ့တစ်ခါမှမဝင်ဘူးဝင်ဘူးဆိုတော့ဝင်လို့ရလားဘာလားမေးနေသူတို့တော့ကိုမေးနေကွာအထဲရောက်ပါအဲ့တော့မှအော်လို့ဒီရန်ကုန်မှာလည်းတို့တွေစိတ်ဝင်စားနေရအများကြီးရှိရဲ့ကိုကိုပိုင်းလည်းဝင်လို့မရတော့ဘူးသူပေါ်သွားနေရတယ်အများကြီးရှိတာဖြစ်နေတဲ့အတွက်ဘယ်လိုမလဲဒီနေရာတွေလည်းငါအတိအောင်ပြပြလို့ရတယ်ဆိုတော့ idea ရရခဲ့ပါတော့အဓိကတော့လူတွေနဲ့ညံ့များတွေ့ပြီးတော့ကစကားများများပြောပြတယ်ပြီးတော့တငယ်ချင်းတွေလည်းများလာတဲ့အပေါ်မှာတို့ရဲ့အကြံဉာဏ်တွေကစကားစမြည်ပြောနေများများနားထောင်ပြတယ်ဒီကတော့အဲ့ရနေပြီးတော့အကြံဉာဏ်ကြီးရလာပါတယ်။အဲနောက်တော့စမ်းသပ်လုပ်ဆောင်တဲ့နေရာမှာအရင်နေ့တစ်ခုလိုအပ်တယ်တဲ့။အဲ့အရင်နေ့ကိုဘယ်ကနေရအောင်လုပ်ခဲ့လဲဆိုတော့ Michelle သွားသွားပြောလို့ပဲ။ကုမ္ပဏီဝန်ထမ်းမှာကုမ္ပဏီဝန်ထမ်းဆိုတော့အဲ့ရလာစာကြီးစုပါတယ်။လာစာစုတဲ့ဟာမှရှေ့မြောက်ပတ်စံနေလာစာအကုန်လုံးကလည်းဒီ blocking နဲ့ကိုပြန်ရောက်သွားတဲ့အတွက်အများသောအဖြစ်တော့အဲ့စသလုပ်ချင်တော့ဆိုလို့ရှိရင်တော့ဘိုင်းပြတ်နေရလိုက်အများကြီးပါအဲ့ဒါကြီးကြောဖြတ်ခဲ့ရပါတယ်။နောက်တစ်ခါကျတော့ယုံကြည်ချက်ပို့ရှိလာအောင်ဘလို့ချက်တင်နေစနစ်တကျလုပ်ခဲ့လဲဆိုတော့ရဲတွေနဲ့ကိုကိုကိုယုံကြည်ချက်မရှိတဲ့ကိစ္စတွေအများကြီးပဲဥပမာဆိုလို့ရှိရင်အဲလို public speaking ဆိုလို့ရှိရင်စကားပြောတာအရင်မြန်လာတာမျိုးတွေရှိတယ်ပြောလို့ရှိရင်ဒီခါလေးကျရင်အဲလိုအရင်စိတ်လှုပ်ရှားနေစကားတွေဘလူးဘလူးဆိုစကားစကားလုံးတွေလုံးသွားမျိုးရှိတယ်အဲ့ဒါကြီးတော့ကိုကကိုဟိုမသိပထမဆုံးဗီဒီယိုတွေမှာဆိုလို့ရှိရင်အဲ့အဲ့ချက်တွေအများကြီးတွေ့တော့ကတဖြည်းဖြည်းပြုတ်ပြင်းနေတဲ့ကိုအားနာချက်ကိုကိုသိနေတယ်ပြုတ်ပြင်းနေတယ်ဒါပေမဲ့အဲ့ပြုတ်ပြင်းနေကြရမှာမှတစ်ခါလေးကြလို့ရှိရင်လူတွေရဲ့ expectation နဲ့ကိုဖြစ်နေရဲ့ဖြစ်တည်ချက်တွေကကွာခြားနေရမျိုးရှိတယ်။အဲ့တော့အဲ့ခါမျိုးကြလို့ရှိရင်တော့ငါဒီဒါငါ့ရဲ့ပုံစံအမှန်ပဲဒီ expectation တိုင်းကိုငါလိုက်ပြီးတော့လုပ်နေကြမလို့ဆိုပြီးတော့ငါမှန်တယ်ဆိုပြီးတော့ရှင်းရှင်းပြောတော့ငါမှန်တယ်ဆိုပြီးတော့ငါရက်တည်ခဲ့တဲ့ပုံစံဖြစ်လာတယ်။အဲ့ဒီအတွက်ကိုကိုကို confident ရပါဘောကိုကကိုလုံနိုင်နေပြီ။ပို့ပြီးတော့ယုံကြည်ချက်ရှိတာလေးလေးပဲ။ဟုတ်အခုကပေါ့နော်အမအနေနဲ့ပေါ့နော်နေ့စဉ်အမသုံးနေတယ်ပေါ့နော်ရူလေးကိုပြပြလို့ရမလားလဲဟုတ်နေ့စဉ်သုံးနေတယ်ရူလေးတွေပေါ့နော်အမလက်တစ်ကျန်သုံးနေတဲ့ရူလေးတွေပေါ့နော်အမခိုင်ထားတဲ့ရူလေးတွေပေါ့အော်ကျဲနေနေတော့အဲ့လိုမျိုးနေ့စဉ်သုံးနေတဲ့ post တွေမှာအများကြီးမရှိဘူးသူများအကြောင်းမကောင်းကြောင်းတတ်နိုင်တယ်ဗျမပြောဘူးပြီးလို့ရှိရင်ကောက်ကိုသူများတွေအပူတွေပေးလာတယ်ဆိုလို့ရှိရင်နားထောင်ပေးလိုက်တယ်သူနှစ်သိမ့်ပေးလိုက်တယ်ဒါပေမဲ့ကိုယ်စိတ်ထဲမှာဒီအပူတွေသိမ့်ထားဘူးလို့ရှိရင်ဘယ်လိုပြောမလဲခိုက်ရန်ဖြစ်တဲ့ကိစ္စတွေအငင်းပွားတဲ့ကိစ္စတွေအဲ့လိုမလုပ်အဲ့တော့စိတ်အေးချမ်းအောင်ထားတယ်ဒီလောက်ပဲပြီးလို့ရှိရင်မီရှယ်အကြောင်းအရာတွေများများလေ့လာတယ်ကိုသိကျင်တဲ့ဟာတွေဆိုလိုက်ပြီးဆက်စုတယ်အဲသွားတယ်
ပြီးလို့ရှိရင်တခုခုဆိုလို့ရှိရင်တုံ့ဆောက်မှုမရှိဘဲနဲ့မေးချင်မေးလိုက်တယ်ဒါခါလေးကျရင်မမေးရကြတာတဲ့မှာငါဒီလိုမေးလိုက်လို့အောင်ငါတုံးထင်သွားမလားဆိုရဲအတွေ့မျိုးကောင်းတဲ့အထောက်ထားပြီးတော့အမြဲတမ်းမေးဖြစ်ပါတယ်ဟုတ်အတခုပါဘောနော်အမမစ်ရှင်အနေနဲ့ဘောနော် inspire ယူပါတယ်ဘောနော်ကိုယ့်ရဲ့ IT person ရှိလားဘောနော်ဘောကားတဲ့မှာဟုတ်အမကိုအဲ့လို blogger ဖြစ်လာစေတဲ့ IT person ရှိလားလဲဟုတ်အဲ့လိုမျိုးဟို blogger ဖြစ်လာစေတဲ့ ideal person တော့မရှိဘူးကိုကိုဒီလိုပုံစံဖြစ်နေတဲ့ဖြစ်အောင်လို့ကိုကိုမွေးယူထားတဲ့ပုံစံတော့ရှိရဲ့ဒါပေမဲ့လူဆိုတာကတော့ဒီချက်တယောက်ချင်းစီတိုင်းကယူခဲ့တာမျိုးမရှိဘူးသူတို့တွေရဲ့ဘယ်လိုပြောမလဲလူတယောက်ကအမြဲတမ်းမဆိုးနိုင်ဘူးအမြဲတမ်းမကောင်းနိုင်ဘူးအဲ့တော့သူတို့ရဲ့ကောင်းတဲ့အပိုင်းကိုပဲမရှဲရွေးပြီးတော့ယူထားပြီးအော်သူဆိုလို့ရှိရင်ဒီလိုကောင်းပါလားသူဆိုရင်ဒီလိုကောင်းပါလားဆိုပြီးတော့ပဲဒီချက်နေလားဘယ်လိုပြောမလဲကိုသူတို့ရှာနေသိနေတာမျိုးရှိတယ်အဲ့လိုတင်ပြမျိုးကလည်းကိုယ့်ရဲ့အဖေအမေအစားကို့အတော်ညီမအကုန်လုံးကို့ပဝင်းကြီးအလုပ်မှန်များအကုန်လုံးဖြစ်နိုင်တယ်အဲ့တော့အဲ့လိုမျိုးလူတွေရဲ့ကောင်းတဲ့အချက်တွေကိုလိုက်ကြည့်ပြီးတော့လေ့လာတင်ယူတာကပို့ပြီးတော့ကိုယ်နဲ့ညီချက်ပါတယ်ဟိုကိုယ့်ရဲ့ဟိုတင်မဟိုတခြားနိုင်ငံခြားကတင်မသူတို့အကြောင်းကိုရေးထားပြီးတော့သူတို့ရဲ့ကောင်းကျိုးတွေကြီးပဲရေးပြထားတဲ့လူပုဂ္ဂိုလ်တယောက်အကြောင်းကိုသိရထပ်စားလို့ရှိရင်ဟုတ်ပါရှင်ကို့အနားမှာရှိတဲ့အကောင်ဆုံးသူကိုပဲနမူနာယူတာပို့ကောင်းပါတယ်ဟုတ်ဟုတ်ကဲ့ဟောအမတခုတောင်းဆိုချင်တာကဘောနော်ကျွန်တော်ဒီ zoom လောက်ကတိုင်း limit က40အထိပဲ limit လောက်ဒါပေမဲ့40တော့ကျော်သွားပြီဒါပေမဲ့ရသေးတယ်ပေါ့အမတကယ်ပြီး live ကပြတ်သွားလို့ရှင်အမနေနဲ့ပြန်ပြောဒီ link ကိုပဲပြန်ပြီး try ပေးဖို့အတွက်ပေါ့နော်ညတာရက်ခံတာပေါ့ဟုတ်ကဲ့ဟုတ်ကဲ့ရပါရှင်ဟောနောက်တစ်မိကုန်းလေးရပါတော့နော်အမအနေနဲ့ပေါ့နော် blogger ဆက်လုပ်တော့ပေါ့နော်စိတ်ပင်ပန်းပြီးရောဒီအလုပ်ကမလုပ်ချင်တော့ဘူးဆိုတဲ့အခြေအနေရှိခဲ့လားပေါ့နော်အဲ့လိုမျိုးရှိလို့ရှင်အမအနေနဲ့ဘယ်လိုမျိုးအားတင်းပြီးရောပြန်စားခဲ့လဲဆိုတာလေးပြပါဟုတ်ကဲ့အဲ့တော့ခဏဖြစ်တယ်တကယ်ဖြစ်ခဲ့ရဘလော့ဂါဆက်လုပ်ပြီးတော့ဗီဒီယို10ခုလောက်ဖြစ်လာတဲ့အချိန်မှာဘာလဲမဟုတ်ချင်တော့ငါပတ်စံလည်းမရဘူးနေတိုင်းလည်းပင်ပန်းတယ်တပတ်တပတ်စဉ်းစားရတာလည်းခေါင်းတွေလည်းပွင့်ထွက်တော့မပြင်စီစဉ်ရတာလည်းအများကြီးသွားမယ့်နေရာလည်းအများကြီးစတင်ရတာလည်းဘယ်လိုမလဲငါဒါကြီးကိုဆက်လို့ဘာလို့လုပ်နေရလဲပေါ့နော်ငါမလုပ်လည်းရရပဲငါတို့ကလည်းဂိမ်းစိုက်ကြအောင်ပြီးလို့ရှိရင်ကြည့်တဲ့လူတွေကလည်း reach ကကြည့်လိုက်လို့ရှိရင်တရာရော200ရောငါတမပို့ Facebook like ကတစ်ဆယ်နှစ်ဆယ်လောက်တက်လာရင်ကိုပျော်နေရတဲ့အချိန်ကြီးပေါ့နော်အဲ့ခါမျိုးမှာငါဘာကြောင့်တုံ့မြင်ရလဲငါဒီဟာလုပ်လို့ရှိရင်ဘာဆက်ဖြစ်မှာလဲဆိုပြီးတော့တွေးမိတယ်ဒါလည်းအဲ့လိုစားလုပ်တဲ့လူတိုင်းနဲ့ဖြစ်မှာလို့ထင်ပါတယ်ဒါပေမဲ့မရှဲကကန်ကောင်းတာကြောက်လို့မဇီမာတီဗီနဲ့ချိတ်လိုက်မိတဲ့အချိန်မှာမဇီမာတီဗီကတပတ်တစ်ခါဗီဒီယိုပေးရတာကွာတပတ်တစ်ခါဗီဒီယိုပေးရတာဖြစ်တဲ့အတွက်သူတို့ကိုပေးဖို့အလင့်မြအောင်ကွာလုပ်နေရမယ်ကွာလေဘာပြောငါဒီမှာပေးရအောင်မယ်အဲ့တော့ငါလုပ်ကိုလုပ်ရမယ်ဆိုတော့လုံးရင်လုံးရင်လည်းလုတ်ဖြစ်သွားတစ်ခါလေးကြာရင်ဗီဒီယိုတွေက quality မမီရရှိရဲတို့ရအရင်စုပ်ပြတ်တန်ရရှိရဲကောက်ကိုကြည့်ဟိုပြန်မကြည့်ကျင်တဲ့ဗီဒီယိုတွေလည်းရှိရဲပေါ့နော်အဲ့ဗီဒီယိုတွေဆိုလို့ရှိရင်အော်ငါနောက်ပြန်ကြည့်ရခါကြလို့ရှိရင်ငါဒီဗီဒီယိုတွေငါဒီမှာဒီလိုပြောခဲ့လိုက်ရင်ကောင်းသားဆိုတာမျိုးပြီးတော့ဖြစ်လာခဲ့ပေါ့အဲ့တော့ဆက်လုပ်ဖို့ကတော့ဘယ်သူမှတော့တုံးမှာတော့မဟုတ်ဘူးကောက်ကိုတွင်းနေတယ်အဲ့လိုပဲဒီချီရောက်လာတာပေါ့နော်အခုဆိုလည်းတစ်ပတ်တစ်ခါတက်ဖို့အရေးကိုတော်တော်လေးတွန်းနေရတော့မယ်အနေနဲ့ဘောနော်ဆက်ဆာလုပ်တဲ့အချိန်မှာဘောနော်ဖြစ်တဲ့ဆက်ဆာခြင်းဒီအလုပ်ကိုဆက်လုပ်တဲ့အခါမှာဘောနော်ကိုယ့်ရဲ့ကြောက်စိတ်နဲ့စိုးရိမ်စိတ်တွေဘယ်လိုမျိုးကျော်ဖြတ်ခဲ့လဲ။ကြောက်စိတ်နဲ့စိုးရိမ်စိတ်ကဘယ်လိုကျော်ဖြတ်ခဲ့လဲဆိုတော့ပြန်ထွက်သွားပြီနဲ့တူတယ်။ညပြန်ဝင်ခဲ့ပါမယ်။ဟုတ်ကဲ့မှာဟုတ်ပါဟုတ်ကဲ့ကျွန်တော်မီတင်အပ်လိုက်ပါမယ်ပြီးတော့ဒီ link ကိုပဲပြန်ဝင်ပေးပါဦးနော်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်အချိန်ကတ်ဘတ်ချက်ရှိတော့ပါ